စီတင်မာမှုတွေဟာအစိုးရတက်မတော်ဖက်ကနေပြီးကရင်အမျိုးသားအစည်းရော KNU တက်မဟာငါဧရိယာထဲမှာလမ်းဖောက်လောက်တာတွေကြောင့်နှစ်ဖက်စီရေပြိပခါစတင်လာတာဖြစ်တယ်လို့ KNU ကပြောဆိုပါတယ်။အခုချိန်မှာအစိုးရတက်မတော်ဖက်ကတက်မ3ခုတိုးချဲ့ထားပြီးစီရေတင်မာမှုတွေရှိနေတယ်လို့လည်းပြောပါတယ်။တမတော်ဖက်ကရိတ်ခေါ်ပို့ဆောင်တာတွေကို KNU အနေနဲ့သဘောတူလက်ခံထားပေမဲ့လမ်းဖောက်လောက်တာတွေဟာဖြစ်တန်းခဲ့တဲ့တော်လန်ရဲ့အတွေ့အကြုံအရစီအေအရာဖြစ်ပွားလာမဲ့အခြေအနေတွေကိုစိုးရိမ်ရတာကြောင့်လက်ခံဖို့ခက်ခဲတယ်လို့ KNU အထွေထွေအတွင်းရေးမှူးဘတူစောတာဒူဘူးကပြောပါဗျ။ကျွန်တော်တို့လူမျိုးဒီနေရာမှာဟိုစစ်မဲ့ဘေးဒဏ်ကိုတောင်းလျှောက်ခံရပြီးတော့စီအေအားကိုပဲအများအားတစ်ဖက်သက်ဖိပြီးတော့ခံစားရတဲ့ပြည်သူလူထုနဲ့ကျွန်တော်တို့ရဲ့ဖြတ်သန်းတဲ့အတွေ့အကြုံရဆိုရင်ဒီလမ်းဖောက်မှုကိုဖွံ့ဖြိုးရေးကောင်းစဉ်အောက်မှာရှိတယ်လို့ကျွန်တော်မယုံကြည်ပါဘူး။အဲ့တော့ဖွံ့ဖြိုးရေးကောင်းစဉ်အောက်မှာရှိတယ်ဆိုရင်ဘယ်လိုမျိုးပုံစံဖြစ်လဲဆိုတော့ကျွန်တော်တို့ဖွံ့ဖြိုးရေးကောင်းစဉ်အောက်မှာဆွေးနွေးရပါလိမ့်မယ်။ဖွံ့ဖြိုးရေးကောင်းစဉ်အောက်မှာဆွေးနွေးရမယ်ဆိုတော့ကျွန်တော်အခန်း600ကျွန်တော်ဆွေးနွေးရပါလိမ့်မယ်။အဲ့တော့ဒါကြောင့်ကျွန်တော်ဒီကိစ္စဖွံ့ဖြိုးရေးကောင်းစဉ်အောက်မှာဖြစ်တယ်လို့ကျွန်တော်ယူဆပါတယ်။အခန်း6ဆိုတာကတော့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရေးစစ်ရေးတဘောတူစာချုပ် NCA မှာပါတဲ့ကြာကာလအတွင်းဆောင်ရွက်ရမယ်အစီအစဉ်တွေအပောင်းဝင်ရှေ့ဆက်ဆောင်ရွက်ရမယ်လုပ်ငန်းစဉ်တွေကိုဆက်လက်ဆွေးနွေးတွားဖို့ဖြစ်ပါတယ်။တမ်တော်ကကွယ်ရေးဦးစီးချုပ်နဲ့တွေ့ဆုံတဲ့အခါမှာလဲလမ်းဖောက်လုပ်မှုတွေမလုပ်ဖို့မြစ်တရက်ခံတောင်းဆိုခဲ့ပေမဲ့လည်းပြည်လည်မှုမရရှိခဲ့ဘူးလို့ဘတူစောတာတို့မူကစက်ပြောပါတယ်။ဖေဖိုင်လာ22ရက်နေ့ဟာ KNU တမဟာ9နှစ်မြေဖပုံခရိုင်ထဲမှာရှိတဲ့ဒွေလိုမြို့နယ်လေးဖို့ထားအုပ်စုထိုကလုတ်ခီကျေးရွာနဲ့ဗကြိုလဲကျေးရွာကြားမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်အဲ့ဒီဒေသထဲမှာတပ်မတော်ကအင်အားတိုးချဲ့လာတာလို့လည်းစက်ပြောပါဗျ။မြေပြင်ခြေနေရတော့လောလောဆယ်တော့ဒီဟိုသူတို့ဘက်ကတော့ဗျူဟာ3ခုထပ်ပို့ထားတာပေါ့နော်ဒါအရှင်းပြောတော့လမ်းဖောက်တော့အကြောင်းပြပြီးအဲထပ်ပြီးများလာတယ်အဲတိုးချက်လာတယ်ကျွန်တော်ပြောလို့ရတော့ပြော3ခုချုံမဲ့ကျွန်တော်တိုက်ရင်9ရင်းထပ်များလာတော့ပေါ့နော်ဆိုတော့အခြေအနေကတော့လောလောဆယ်အဲ့လိုဆိုင်ထားတဲ့အနေထားတော့ရှိပါတယ်ဒါပေမဲ့လည်း KNU အနေနဲ့ပြည်လည်မှုရရှိတဲ့အထိ NCA လမ်းကြောင်းကတစ်စက်အခြေလက်ဆက်လက်ဆွေးနွေးညှိနှိုင်းသွားမယ်လို့ပြောပါတယ်ကရင်မျိုးသားစည်ယုံ KNU အဖွဲ့ဟာ2015ခုနှစ်အောက်တိုဘာလ15ရက်နေ့ကအခြားရောတိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်း9ဖွဲ့နဲ့အတူတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရေးစစ်ရေးတဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တစ်ဖွဲ့ဖြစ်ပါတယ်